Nostalgia 空宿တတိထားမိတဲ့အချိန်မှာမျက်နှာချင်းဆိုင်ကလာနေတဲ့ရင်တွေကဘယ်ညာဘက်ခြားသွားပြီဘလို့ပဲဖြစ်ဖြစ်နှိမ့်စတူဟာရက်ဆွဲတွေမှာနေညိုရင်အိမ်တော့ပြန်ကြရတာပဲဒါပေမဲ့အခုညနေအိမ်ပြန်ချိန်တွေကတော့ခြားနာနေတယ်စီးစာတန်းနေတဲ့တောင်တန်းတွေနောက်မှာပင်လေကြီးအရင်လိုမရှိတော့ဘူးပြန်နေကြအိမ်မဟုတ်တော့ဘူးဒါဟာ nostalgia ဟူမဝေးတဲ့ကာလပိုင်းခြားတစ်ခုကနင်းခဲ့ဘူးတဲ့သဲမောမွာလေးလှိုင်းတန်ဆူဆူလေးဖြစ်တယ်တိုးလီမှာရိန်ထိုးနေတဲ့တီဟိုရွက်စိမ့်စိမ့်လေးတွေဖြစ်တယ်အဲ့ဒီလေးအဲ့ဒီသဲအဲ့ဒီလှိုင်းတန်တိတိကျကျကိုအဲ့ဒီတုန်းကအနာဂတ်စိတ်ကူးအတိုင်းဘယ်တော့မှပြန်မရနိုင်တော့ဘူးဆိုတဲ့ခံစားမှုပေါ့ Nostalgia ဆိုတာအိမ်ဆိုတဲ့ခံစားမှုအမှတ်အစားပါတယ်အတိတ်ဆက်ကတ်တွေကိုအခုပြန်မရနိုင်တော့တဲ့အခါစိတ်ပြည့်အားငယ်ရမှုတွေဝမ်းနည်းသောကတွေပါတယ်အချို့ကလည်းအတိတ်ကိုလွမ်းဆွတ်တတ်သခြင်းလို့တူတူတုတ်တုတ်ပြောကြတယ်ဒါပေမဲ့ Nostalgia ဟာဆွပြပွဲအတိတ်တသဲတော့ဟုတ်မနေပြန်ဘူးသက်ခုနှစ်ရာစုလောက်တုန်းကတော့ Nostalgia ဟာအိမ်လွမ်းယောဂတမျိုးအထူးသဖြင့်စစ်ထွက်စစ်သားတွေမှာတွေ့ရတဲ့ဝေဒနာအဲ့ဒီတုန်းကတော့ဈေးပညာဝေါဟာရတစ်ခုအဖြစ်တင်းတွင်းကြဲကြဲသုံးကြတယ် Nostalgia ရနေရင်ကုမကူရမှာဆိုတာမျိုးပေါ့နို့မို့ဆိုတေးအပ်မှုမှုအထိအသက်ဆုံးမတဲ့အထိဖြစ်ကြလို့အဲ့ဒီတုန်းကတော့ Nostalgia ဟာစစ်သားလေးတွေပြောရရင်အခြားတိုင်းပြည်တစ်ခုခုအတွက်စစ်ဝင်တိုက်ပေးနေရတဲ့ဆွစ်စစ်သားလေးတွေမှာသာတွေ့ရတဲ့ဝေဒနာတစ်မျိုးလို့ထင်ခဲ့တယ်တဲ့အမိမေက elf တောင်တန်းကြီးကိုလွမ်းဆွတ်တန်းတာနေသူတွေတောင်လွမ်းဝေဒနာရနေသူတွေပေါ့အဲ့ဒီတုန်းကတော့အတိတ်လွမ်းအိမ်လွမ်းဝေဒနာကိုအမျိုးမျိုးနဲ့ကုကြတာကုဖို့ကြိုးစားကြတာပေါ့ဒါပေမဲ့ကာလတိုက်စားမှုတွေကနားလေပုံအသုံးအနှုံးတွေကိုရွေလျားလာစေတယ်အခုတော့ Nostalgia ဆိုတာလွမ်းဆွတ်ပွဲဘက်ကိုပူရင်းလာတယ်ဝမ်းစာကြီးအတွေ့အဝေးမြေကိုပြောင်းသွားလိုက်ရတဲ့ရွှေပြောင်းအလုသမားတွေမှလည်းတွေ့ရတယ်ရဝေးမြေချာပညာသွားတင်နေတဲ့ကျောင်းသူကျောင်းသားတွေမှလည်းတွေ့ရတယ်အခုမိုးဦးမှာဖားအော်တန်းပဇင်းရင်ခွဲတန်လေးတွေကြားရတယ်မိုးနှက်လေးတွေရတယ်ဒါပေမဲ့အဲ့ဒါကပဲအုတ်ဆိုင်ထိုင်းမှိုင်းပြီးခက်ဆွေဆွေနဲ့ရပောင်းများစွာရွာတက်တဲ့ဝတန်ခါကို Nostalgia ဖြစ်လာတယ်။အရင်တုန်းကရခဲ့ဘူးတဲ့မိုးရနက်နဲ့ဝတန်အခါသမယပေါ့။တလောကမွေးမြေကိုစွတ်ခွာလာတဲ့မိတ်ဆွေတယောက်တောင်တန်းတွေကြားမှာခဏနေတယ်။ပြီးတော့ပင်လယ်နားကိုပြန်ပြောင်းသွားပြန်တယ်။စားရနက်ပါတဲ့လေကိုရှူရှိုက်မိတဲ့အခက်အတက်ကကြက်သိမ်းထမိပါရဲ့လို့သူကဆိုတယ်။သူ့အတွက်တော့အိမ်လွမ်း Nostalgia ကနေဖြည့်ဖြောက်ဖို့အတွက်အနည်းဆက်ဆုံးပင်လယ်လေးရှိမယ်ပင်လယ်စားတွေရှိမယ်ကျွမ်းဝင်နေကြစကားတန်တွေရှိမယ်နောက်ထပ်မိတ်ဆွေတယောက်ပေါ့အိမ်ကိုစွတ်ခွာလာခဲ့ရတယ်တောထဲကလေတွေရှူဖို့ရေကြီးတွေတောက်ဖို့လေပြာလေးတွေကြီးဖို့ကိုစားဖို့ကိုစိုက်ဖို့အဲ့ဒီလိုမျိုးဆန္ဒစိုးလေးနဲ့တိဆောက်ခဲ့တဲ့အိမ်လေးကိုစွတ်ခဲ့ရတယ်ပြစ်ခဲ့ရတဲ့အိမ်ခြံဝင်းတကားမှာသဘွတ်ညွတ်လေးတွေလမ်းလျှောက်ပျော်မြူးနေကြပြီသဘွတ်တီးနုနုလေးကခြံတကားတုတ်ခလောက်လေးနာမှာရစ်တည်နေပြီအခုတော့တစိမ့်မဟုတ်တော့လဲစိမ့်တဲ့စနစ်ကြားမှာစိမ့်တဲ့စံမိုးမှုတွေဝန်းကျင်အပြောင်းလဲတွေကြားမှာအဲ့ဒီလိုဘဝလေးတောင်နေခွင့်မရတော့တဲ့အခါဘာကူမျော်လင့်ချက်ထားပြီးဆက်ရှင်သန်ရမှန်းတောင်မသိတော့သလိုမျိုးတဲ့ဒါလဲ Nostalgia Nostalgia ဟာအိမ်လွမ်းဝေဒနာတက်တက်လာမဟုတ်နိုင်ပါဘူးအိမ်မှာရှိနေအမိမြေမှာရှိနေရင်းနဲ့ကို Nostalgia ဖြစ်နေနိုင်တာပဲအချို့သူတွေအတွက်တော့အိမ်ဆိုတာထက်အဖြစ်ပြက်တစ်ခုအမှတ်ရချက်တစ်ခုမမေ့နိုင်ဘဲအခိုက်တိုက်တွေဆိုတာလည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒီတုန်းကလေဆိုပြီးလွန်းလွန်းဆွတ်ဆွတ်ပြန်ပြောကြတယ်လို့မျိုးပေါ့အိမ်သားတယောက်ယောက်အဝေးကိုထွက်သားဆုံးမသွားတာမျိုးဂျင်မီဆိုတဲ့ကြောင်တီလေးတစ်ကောင်အိမ်ကထွက်သွားပြီးပြန်မရောက်တော့တာမျိုးပေါ့ဒီဟင်းအမေလေးဆိုအမေရှိရင်အရန်စားဝင်မှာပဲလို့
ပြန်ပြောမိတက်ကြမှာပါအမလီဒီဇန်ကြားလိုက်ရင်တော့ဂျင်မီလေးနေရွက်တွေထောင်းပြီးစူးစမ်းဖို့ဆက်စလူဖြစ်နေပြီဆိုတာမျိုးပြန်ပြောမိကြမှာပဲအရင်တုန်းကလေဒီလိုအချိန်ဘလောက်ပူပူမီးမရှိဘာမရှိနဲ့ရက်ခတ်နေစရာမလိုပါဘူးဆိုတာမျိုးလေပြန်လွှမ်းနိုင်တာပဲရိုက်ချိုးခံရတဲ့ဝန်းကျင်ဆိုးကြောက်ပြောင်းလဲသွားရချိန်မှာအတိတ်ကဟန်ကြပန်ကြဖြစ်ခဲ့တာကိုလေပြန်လွှမ်းတတ်ကြမှာပဲအိမ်မှာနေရင်းနဲ့တောင်းနော့စတဲဂျာဖြစ်နေနိုင်တာပဲလေနော့စတဲဂျာပူရစီတတ်တဲ့ခံစားမှုတွေထဲမှာခက်ဆွေးဆွေးသချင်းတန်ရင်အရန်ကိုကျွမ်းဝင်နေတဲ့ရနက်တွေလည်းပါတဲ့လေတချင်းဗီဒီယိုတစ်ပုဒ်ဖွင့်ထားမိတယ်မျက်မှန်တက်ဆွတ်တာအင်ဂျီဝတ်ထားတဲ့အဖိုးအိုတူအပြင်ထွက်ဖို့ဆဲဆဲမှတခုခုမိကြံနေတာသူသိတယ်နိုင်ရံမှာချိတ်ထားတဲ့ရှာထိုးအုတ်ထုတ်လေးပြန်ယူဆောင်းလိုက်တယ်ဂီတတန်းနဲ့အတူတချင်းစာသားတွေစာကြားရတယ်ဘာလို့လို့ချင်းရဲ့ငါနေကြချင်းတွေဒီလိုသာကုန်ဆုံးသွားတယ်Coffee e buco tão pela que sei sono la le တပင်ပြူတွေအကြနေအောင်ကောင်းကောင်းကြနေတဲ့လူသွားလမ်းလေးကိုအဖိုးအူခဏနီးရှောက်သွားတယ်တချင်းစာသားတွေထက်လာတယ် Dia di re e sala can to be tale sweta re go with seba Jello e me che è fan o co chiamala le ပဒင်းပေါက်တန်စကားကြားကနေအပြင်ကိုငေးနေတဲ့အဖိုးအိုစုတ်ချက်တချမ်းနဲ့ပကြီးကမတီးဖြစ်တော့တဲ့ဂီတာအိုမပြောဖြစ်တော့တဲ့စကားတွေမရှင်းဖြစ်တော့တဲ့အင်အူထဲမှာအဖိုးအိုတယောက်တည်းအစင်ပြေအောင်နေမယ်ပြောခဲ့ပေမဲ့လက်တွေဘဝမှာတော့မလွယ်လှချင်းပြတော်ရဲ့ကိုရဲ့အိမ်အိုးဟောင်းရဲ့သမီးရဲ့ငယ်နဲ့လပေးရဲ့ဆိုင်ကဟင်းတခွဲမြို့သိမ်းလို့ထားတဲ့စကားတွေကိုရဲ့တွတ်နေဒုံပဲအိုးလွမ်းလိုက်တာအိမ်အမှတ်196မှာတကူရေးဖြတ်သန်းနေတဲ့အဖိုးအိုတို့လင်းထဲရဲ့ခစ်လွမ်းစိတ်ဒါလဲနော့စတဲဂျာတချင်းတွေကနော့စတဲဂျာပူရစီတဲ့လေဒါကြောင့်များတချင်းတွေသိမ့်နားမထောင်ဖြစ်တော့တာထင်ပါကာမောင်ရင်တချင်းတန်ထက်ဘေးဝန်းကျင်အတန်ကိုပူနှစ်ချိုက်တာမျိုးအတိတ်နော့စတဲဂျာထက်ပစ္စုပန်ကိုဥဆိုင်နေမိတာမျိုးပေါ့နော့စတဲဂျာမှာပုက္ကလဒိဋ္ဌံတွေပါတယ်ဝန်းကျင်အတိုင်းဝိုင်းတွေပါတယ်နေဝင်နေတဲ့ကြီးတလိတွေပါတယ်နော့စတဲဂျာရနေရင်မှိုင်းတွေးထိုင်းမှိုင်းနေတာစိတ်အားငယ်ဖြစ်စည်းနေတတ်တာမျိုးလည်းဖြစ်တတ်တယ်အထူးသဖြင့်အသက်20ကနေ50ဝန်းကျင်အပိုင်းခြားမှာပူဖြစ်စည်းတတ်တယ်တဲ့အချိန်ရန်တရားခုတ်တန်ကြားရတယ်အခုတော့ nostalgia ဆိုတာဝေဒနာတတ်တယ်မဟုတ်တော့စိတ်ဇောစေတနာအဖြစ်ပြောင်းနိုင်ပြီ nostalgia ကိုအခြေပြုပြီးကောင်းကျိုးချမ်းသာတွေလည်းပေါ်ဆောင်နိုင်ပါတယ်ဆိုတာတွေ့သွားကြတယ်ကိုကိုကိုပူခိုင်းကြည့်အောင်တိဆောက်လို့ရတယ်ခံစားချက်တူဝန်းကျင်အတိုင်းဝိုင်းနဲ့ပူချီနိုင်အောင်လုပ်လို့ရတယ်ဝန်းကျင်နဲ့တွေးစီညီညွတ်မှုပူတိဆောက်လို့ရတယ်အခြားသူတွေကိုပူထူပူကူလို့ရတယ်ဒီလိုနဲ့ပဲပူကောင်းတဲ့အဝိုင်းအဝန်းကိုအတူတူသဲပိုးလို့ရတယ်တွားလို့တဲ့အမှတ်တရုပ်ပန်းနိုင်ကိုအတူတူချီလို့ရတယ်ဖဲချင်းအထီးကျန်မှုခံစားနေရလားနော့စတဲဂျာကိုပြန်ရှာပါအားပြန်ယူပါယုံကြည်မှုပြန်တိဆောက်ပါတဲ့ဟုတ်တယ်လေရှိခဲ့တဲ့အကျိုးချမ်းသာနော့စတဲဂျာတွေကပဲအားပြန်ပေးစီတယ်မဟုတ်လားတစ်ချိန်လုံးကငါတို့အတူတူသွားခဲ့တဲ့နေရာလေးကိုပြန်သွားကြမယ်အဲ့ဒီအတွက်အတူတူယုံကြမယ်ဆိုတာမျိုးပေါ့အတိတ်ဆိုတာတစ်ချိန်လုံးကပစ္စုပန်အတိတ်ဆိုတာတစ်ချိန်လုံးကအနာဂတ်ပဲလေအဲ့ဒီအကျိုးချမ်းသာနော့စတဲဂျာကိုပြန်တည်ဆောက်ဖို့အဲ့ဒီထက်ပိုမြင့်ပိုကောင်းပိုကောင်းတဲ့အနာဂတ်ကိုတည်ဆောက်ဖို့နော့စတဲဂျာဟာအရင်နှီးကောင်းတစ်ခုဖြစ်နိုင်တယ်တပတ်ပြန်လဲနေတဲ့သမိုင်းဘီးနဲ့အချမ်းကိုနောက်တပတ်လှဲ့မယ်အဖြူတချမ်းကိုရွှေ့ဖို့နော့စတဲဂျာကိုအားပြုမယ်အတိတ်ဟာလွမ်းစရာဒါပေမဲ့တိဆောက်ရမယ့်အနာဂတ်တွေရှိသေးတယ် Conclude